အားလုံးပဲမင်္ဂလာပါခင်ဗျာ History မြန်မာ Channel မှာပြန်လည်ကြိုဆိုလိုက်ပါရခင်ဗျာမိတ်ဆွေကဗုဒ္ဓတရားဝင်ရတမိုင်းကြောင်းများကိုစိတ်ဝင်စားရဆိုရင်ကျွန်တော်ရဲ့ Channel လေးကို Like and Subscribe လုပ်သွားနိုင်ပါရခင်ဗျာဘေးနားကခေါင်းလောင်းလေးကိုလည်းနှိပ်သွားခဲ့ဖို့မမေ့ပါနဲ့ခင်ဗျာကျေးဇူးအထူးတင်ပါရခင်ဗျာအကြောင်းအရာလေးကိုစားလိုက်ကြရအောင်ပါခင်ဗျာမင်္ဂလာပါခင်ဗျာကျွန်တော်ဒီနေ့ပြပြသွားမယ့်တမိုင်းကြောင်းလေးကတော့တန်းကြီးတောင်ဆွေတော်မြတ်ဖရာတမိုင်းကြောင်းလေးပဲဖြစ်ပါရခင်ဗျာတန်းကြီးတောင်ဆွေတော်မြတ်ဖရာသည်မြမနိုင်ငံမကွေးတိုင်းဒေသကြီးပခုတ်ကူခရိုင်ပကံပြည်အေယာဝတီမြစ်တစ်ဖက်ကမ်းရှိတန်းကြီးတောင်ပေါ်တွင်အနွယ်ထာမင်းကြီးမှာတည်ထားကူးကွယ်ထားပါတယ်ခင်ဗျာတန်းကြီးတောင်ဆွေတော်မြတ်ဘုရားသမိုင်းကြောင်းကိုပြန်ပြောင်းပြောရမည်ဆိုရင်တန်းကြီးတောင်ကိုရှေးရခင်ကဟီရာညတောင်ဟု၍လည်းခေါ်ခဲ့ကြပါတယ်ဟီရာညဆိုသည်မှာတက္ကတအခေါ်ဖြစ်၍ရွှေငွေတတ်ထုထွက်သောတောင်ဟုအဓိပ္ပာယ်တက်ရောက်တယ်လို့သိရှိရပါတယ်ဒါအပြင်ဂေါတမမြတ်စွာဘုရားရှင်တက်ရှိထင်ရှားရှိစဉ်အခါကဝါရော35ဝါတတ်တော်85အရောက်တွင်ညီတော်အာနန္ဒာကိုခေါ်၍ဒေသစာရီကြွချီတော်မူရာဤရာညခေါ်တက်ကြီးတောင်းထိတ်သို့ရောက်ရဝဲမြတ်စွာဘုရားရှင်ဤခြေတော်အစုံမှာရက်တန့်လျက်အေယာဝတီမြစ်တစ်ဖက်ကမ်းသို့ညွန်ငေးကြီးစုကပြုံးတော်မူလီတော်တယ်ထိုအခါညီတော်အာနန္ဒာမှသိရှိသွားပြီးဘုရားရှင်အားအဘဲကြောင့်ပြုံးတော်မူပါသည်လဲဟုမေးတော်မူရာမြတ်စွာဘုရားရှင်မှချစ်သားအာနန္ဒာဤအေယာဝတီမြစ်တစ်ဖက်ကမ်းရှိပေါက်ပင်အဖျားတွင်နာနေသောဂိုင်းပြူနှင့်ကြီးညိုပေါက်ပင်ကွာတဲ့ခုနှင့်အတူပင်ချေရင်းရှိဖားတငယ်တို့ကိုမြင်ပြီးသလောဟုမိန့်တော်မူပါれထို့နောက်မြတ်စွာဘုရားရှင်သည်ထိုမြစ်တစ်ဖက်ကမ်းတွင်ငါဘုရားရှင်ဘုရင်နိဗ္ဗာန်ဆံတော်မူပြီးနောက်နှစ်ပေါင်း650နှစ်အရောက်တွင်ကျုံသုံးတန်ဝိုင်းကမြို့ပေါက်ကံပကံပြီးတီလက်တံထိုပြည်ကြီးကိုတမုံတရက်မင်းမအစာပြု၍55ရောက်သောမင်းတို့စူးဆန်လက်တံပောက်ပင်ပြား၌ဂိုင်းပြူနှင့်ကြီးညိုနာသည်ကထိုပြည်၌နေထိုင်တော်သူတို့သည်အလူဒါနာများပြုလက်တံငါဘုရားရှင်၏သာသနာတော်လည်းစီပင်ထွန်းကားပြန်ပွားလက်တံငါဘုရားရှင်၏တတ်တော်ငွေတော်ဆွေတော်တို့ကိုဇီတိပထိုးတည်၍ကိုးကွယ်ကြလက်တံပောက်ပင်ကွာ၌ဖွပြိတ်တာရှာနှပနေသည်ကထိုပြည်သူပြည်သားတို့သည်လဲရမလုပ်ဘဲအယောင်အဝယ်ကုန်စည်နှင့်သာအတတ်မွေးကြသဖြင့်မမှန်ကန်သောစကားများဆိုသည့်အတွက်တစ္ဆာယိုယွန်းလက်တံပင်ချေရင်း၌ဖားတငယ်နေသည်ကထိုပြည်သူပြည်သားတို့သည်ဖားကဲ့သို့အေးချမ်းသားရစွာနေရလက်တံထိုပြည်ကိုတီထောင်သောတမုံတရက်မင်းလက်ထက်တွင်ငှက်ကြီးကြားကြီးနှင့်ရှူပြန်တို့သည်လည်းမင်းမူလက်တံ၎င်းငှက်ကြီးကြားကြီးနှင့်ရှူပြန်တို့ကိုဘုံလက်ရုံအာနာနှင့်ပြည့်စုံသောမင်းမဖြိုခွန်းလက်တံဟူ၍မိကြကဖြားလိုက်ပြီးတော်မူလေသည်ထိုတို့မိတော်မူနေစဉ်မြတ်စွာဘုရားရှင်အားနေပူမခဇေယျအလို့ငါတန်းကြီးတောင်းသောမဟာပါဠနဗလူကြီးမှာကြာသုံးရွက်ဖြင့်မိုးပြီးတော်မူခဲ့ရာဤဗလူကြီးမှာလည်းရင်ပေါကံပကံပီကြီးတွင်မင်းသုံးချိန်ပြု၍စိုးဆန့်ခြင်းပြုလက်တံဟုမဟာပါဠနဗလူကြီးအားကြားရိပ်ပြီးတော်မူပါれမြတ်စွာဘုရားရှင်သည်တောင်ထိတ်မှနေ၍အေယောဒီမြစ်တစ်ဖက်ကမ်းသို့တန်းရက်ကြီးကကြားရိပ်ပြီးတော်မူသောကြောင့်တန်းကြီးတော်ဟု၍လည်းယနေ့ဒီတိုင်ခေါ်ခဲ့ကြပါれတန်းကြီးတော်ဆွေတော်မြတ်ဖရာသည်အနွယ်ထာမင်းကြီးတဲထားကိုးကွယ်ခဲ့သောဆွေတော်လေးစုအနက်မှဒုတိယမြတ်ဆွေတော်တစုဖြစ်ပါသည်အနွယ်ထာမင်းကြီးသည်တီဟိုကျွန်းနိုင်ငံမှပင့်ဆောင်လာသောဆွေတော်မြတ်ကိုရွှေစီကုံဖရာကြီးတွင်ဌာပနာစဉ်ကအထိတ်ထန်ချက်ဖြင့်ရရှိလာသောဆွေတော်ပွားများအနက်မှတစုအားယန္တနာဗြောင်းတွင်ထည့်ကာယန္တနာဆင်ပြူ၏ကြောထက်ရှိပြတ်သက်ထဲ၌ဆံပယ်စီပြီးဆွေတော်မြတ်ကိန်းဝင်ဆံပယ်လိုသောအရက်၌ဆင်ပြူတော်ကြီးဝတ်ပါစေသာဟုအထိတ်ထန်ကလွတ်လိုက်လေတော့သည်စင်ပြူတော်ကြီးလည်းပထမဦးစွာလမ်းတော်ကိုသုံးချိန်တိုင်တိုင်ပတ်လီတော်သည်ထို့နောက်စင်ပြူတော်ကြီးသည်ဘုရားစိတ်ကမ်းမှနေ၍ဧရာဝတီမြစ်အတွင်းသို့ဆင်းကာနောက်ဘက်ကမ်းစီသို့ဖြတ်ကူးပါတော်တယ်စင်ပြူတော်ကြီးလည်းဧရာဝတီမြစ်အနောက်ဘက်ကမ်းရှိတန့်ကြီးရွာထိပ်တောင်ပူစာတောင်ကုန်းအရောက်တွင်ပစိတုတ်ကနှာမောင်းဝေယံလျက်ဟောဟိမိကျွေးလေသည်ဤအဖြစ်ကိုအနွယ်ထာမင်းကြီးဆရာဖြစ်သူရှင်အရဟံမထေရကြီးမြင်တော်မူပြီးဤအရက်တွင်ရှင်မြတ်နာဇေယျပစုတဲပါဟုမိန့်တော်မူရာအနွယ်ထာမင်းကြီးလည်းဇေယျတော်တစုတဲပါတော့တယ်ယန္တနာစင်ပြူတော်ကြီးမှာလွန်မြေတစ်ခုကိုဖြတ်သွားစဉ်မိုးမြတဲထန်စွာရွာသွန်းလျာစင်ပြူတော်ကြီးလည်းရှစ်ဆက်မသွားပဲရောက်ရရက်၌ရက်လျက်နေပါတော့တယ်အနွယ်ထာမင်းကြီးလည်းထိုနေရာတွင်ရှင်ဘရင်မိုးကောင်းပွဲအမိရဇေယျတစုအားတယ်လီတော့တယ်မိုးတိတ်တည်ရှိသောစင်ပြူတော်ကြီးမှာရှိသူဆက်လန်းသွားပြီးတနေရာအရောက်တွင်မန်သွန်းလျက်ထမှန်၍အော်ဟစ်မိကျွေးလေးပြန်တယ်ထို့ကဲ့သို့စင်မှန်သွင်းသည့်နေရာတွင်နွယ်ထာမင်းကြီးမှစင်မှန်သွင်းဇေယျတော်တစုအားတည်တော်မူပါれဒ
ဒီလိုနဲ့ရတနာဆင်ပြူတော်ကြီးမှာတန်းကြီးတောင်းထိပ်ပေါ်လိုတက်ပြီးဝှက်လေတော့တယ်အနှွဲထားမြင်းကြီးလည်းဆင်ပြူတော်ကြီးဝှက်ရာတန်းကြီးတောင်းပေါ်တွင် AD 1059ခုနှစ်တွင်ဆွေတော်မြတ်ကိုထာပနာ၍တန်းကြီးတော်ဆွေတော်မြတ်ဖရာကြီးအားတည်ထားကူးဝဲခဲ့ပါတယ်အနှွဲထားမြင်းကြီးသည်တန်းကြီးတော်ဆွေတော်မြတ်ဖရာတည်ရာတွင်ငါတည်ထားကူးကွယ်တော်မူသောတန်းကြီးတော်ဆွေတော်မြတ်ဖရာအားငါကဲ့သို့လူနဲ့ပူဇော်ဆောင်းလျှောက်သူသည်ဆက်ကြယတနာဆက်ရောက်ပါစေငါကဲ့သို့ဘုံတကုအာမိတဲ့ကြီးမြတ်ပါစေငါကဲ့သို့တမ္မာတံဝေါတိစုကိုပန်းစင်နိုင်ပါစေဤဆွေတော်မြတ်ဖရာအားမလူမတန်းပဲနောက်ဆက်ဖြစ်စီသူသည်လူဖြစ်တော်လူလူလူရွယ်လူငမွဲဖြစ်ပါစေတန်လျာတင့်ငုတ်ဖြစ်ပါစေငရဲတင့်ငုတ်ဖြစ်ပါစေသာဟုအဋ္ဌဌံသူကတည်ထားကိုးကွယ်ခဲ့တယ်လို့သမိုင်းစာမျက်နှာများမှာဆိုထားပါတယ်တန်းကြီးတော်ဆွေတော်မြတ်ဖရာကိုအောက်ခြေတွင်ပြစ်စရာအစင်စင်ခံ၍တပိမောက်ခေါင်းလောင်းဘုံခေါင်းလောင်းဘုံတွင်ပန်းဆွေများတစားဆင်ထားသည့်ရစ်စီဖောင်းရင်အဆက်ဆင်ဖောင်းရင်များအထွက်တင်ကြားမောက်ကြားလန်းမပြောဘူးထီတော်တို့ဖြင့်တည်ထားပါတယ်ဒါအပြင်ဆွေတော်မြတ်ဖရာကြီးအနောက်ဘက်ရှင်းလန်းအကွာတွင်နန္ဒကကြောက်ရွံ့သူကြီးလည်းရှိနေပြန်ပါသေးတယ်၎င်းနန္ဒကကြီးသည်တန့်ကြည့်တော်ဆွေတော်မြတ်ဖရာတွင်ထာပနာထားသောဆွေတော်ဘွားအားရွှေစီကိုဆွေတော်မြတ်ဖရာစီသို့ပင့်ဆောင်ရန်လိုမှာဤယဝတိမြေအတွင်းမှာမြေရှိုးကဆွေတော်မြတ်ဖရာစီတို့လာခဲ့ပါတယ်ဒီလိုနဲ့နန္ဒကားကြီးသည်ဆွေတော်မြတ်ဖရာကြီးနဲ့တဲလောက်ပြီဟိုထင်မှတ်ကမြေတွင်ရှိုးလာရမှဥကောင်းဖော်ကြည့်လိုက်သည့်အခါဆွေတော်မြတ်ဖရာကြီး၏အနောက်ဘက်ရှင်းလန်အကွာ၌ဖြစ်နေသည်ကိုတတိထားမိလိုက်လေသည်နန္ဒကားကြီးဤသို့အနေငယ်လွှဲချော်သွားသည်မှာလဲဆွေတော်မြတ်ဖရာကြီးတဲစဉ်အခါကအနှွယ်ထာမင်းကြီး၏အဋ္ဌထံကြောင့်ပင်လွှဲရခြင်းဖြစ်သည်ဟုသိရှိရပါတယ်ထို့နောက်တန်ကြီးတော်ဆွေတော်မြတ်ဖရာအားလာရောက်ခုမြော်ကြကုန်တော့ဖျားဘူးဧည့်သည်များဘေးအန္တရာယ်မရှိစေရန်အလွန်ကတောင်ပိုင်းဘိုးဘိုးကြီးတို့အမိတွင်လျက်ရှိတော့ဖျားသောနမင်းကြီးမှာယနေ့ထိတိုင်ဆောင်းလျှောက်လျက်ရှိသည်ဟုသမိုင်းစာမျက်နှာများအရသိရှိရပါသည်ဖျားသောနမင်းကြီးလည်းဖျားဘရုံဟုံအတွင်းတစ်နှစ်လင်သုံးချိန်တိုင်တိုင်လှည့်ပတ်ဆောင်းလျှောက်လျက်ရှိရာနနကားကြီးကိုတွေ့တော်သောအခါဘေးအန္တရာယ်ပြုမိထင်၍နတ်တိုင်းဖြင့်ရိုက်မိပြုလေတော့တယ်ထို့အခါနနကားကြီးသည်ဖျားဆောင်နမင်းကြီးအားမိမိသည်ဘောကဝရီတိုင်းရှိနန္ဒကားမင်းရာဇာဖြစ်ကြောင်းတန့်ကြည်တော်ဆွေတော်မြတ်ကိုပင့်ဆောင်ရန်လာရောက်ခြင်းဟုဆိုရာဖျားဆောင်နမင်းကြီးမှမယုံကြည်သဖြင့်နန္ဒကားမင်းမှတပည့်တော်သည်တန့်ကြည်တော်ဆွေတော်မြတ်အားခုမြော်ရန်လာရောက်ကြကုန်သောလူပုဂ္ဂိုလ်များအားဘေးအန္တရာယ်ပြုရန်လာရောက်ခြင်းမဟုတ်ဆွေတော်မြတ်အားကြည်ညိုစိတ်ဖြင့်ပင့်ဆောင်ရန်လာရောက်ခြင်းသာဖြစ်ပါれဖျားဤမှန်ကန်သောတစ္ဆာစကားကြောင့်ဆွေတော်မြတ်ဖရာအားမပြိုကွဲစေရန်တပည့်တော်ဤခန္ဓာကိုယ်ဖြင့်ခုနှစ်ပတ်ရှစ်ပတ်လျက်သာသနာနှင့်9000တိုင်အောင်ဆောက်ရှောက်နိုင်သောကိုယ်ဖြစ်ပါစေသာဟုအဋ္ဌဌံပြုလေတော့တယ်ထို့သောအဋ္ဌဌံပြုသည့်အချိန်မှစ၍နန္ဒကားကြီးလည်း၎င်းနေရာမှာကြောင်နကားကြီးအဖြစ်သို့ပြောင်းသွားပါတော့တယ်နဂါမင်းရာဇာအဋ္ဌဌံခဲ့သည့်အတိုင်းတန်ကြီးတော်ဆွေတော်မြတ်ဖရာဤအရှိမြောက်ဘက်ဆောင်းနှံအစဉ်လူသွားလမ်းပေါ်၌၎င်းအရှိတောင်ဘက်ဥကျွန်းကိုအတွင်း၌၎င်းနန္ဒကားကြီး၏ကိုလုံးအကွက်များကိုဖျားဘူးများယနေ့တိုင်အံ့ဩဖွယ်တွေ့မြင်နိုင်ပါသည်။ပကံပြည်ကြီးရှိအနှွဲထားမင်းကြီးတဲထားကိုကွက်ခဲ့သည့်ရွှေစီကုန်းဆွေတော်မြတ်ဖျားတန့်ချီတော်ဆွေတော်မြတ်ဖျားလောကနန္ဒဆွေတော်မြတ်ဖျားတယွန်းတော်ဆွေတော်မြတ်ဖျားအစရှိသောဆွေတော်လေးစုအားတရက်တမနက်တည်းဝမလဲကွယ်အချိန်တွင်စွန့်ရွှေတင်ကန်းပန်းရေချမ်းအမွေးနှံသာစီမီနဲ့နဝကမ်းမအလူငွေတို့အားတူညီစွာဆက်ကပ်လူတန်းပြီးလိုရာစုတစ်ခုတည်းသာဆူတောင်းပါကဆူတောင်းပြေကြောင့်ဗဇက်ရာဇဝင်များရှိရာပကံပြည်တို့ဖျားဖို့ရောက်ခဲ့ပြီဆိုလေဆွေတော်မြတ်လေးစုဟာအရောက်ခုတွေ့သွားပါလို့အကြံပြုရင်းအเจ้าညာလေးကိုဒီမှာပဲရနာပြရစီခင်ဗျာနောက်ထပ်စိတ်ဝင်စားဖို့ရသမိုင်းเจ้าများကိုဆက်လက်တင်ဆက်ပေးသွားမှာပဲဖြစ်လို့ကျွန်တော်ရဲ့ History မြန်မာ Channel လေးကို Like and Subscribe လုပ်ပေးသွားခဲ့ပါဦးခင်ဗျာ ကျေးဇူးတင်ပါတယ်ခင်ဗျာ ရှင်လန်းချမ်းမြေ့ကြပါစေခင်ဗျာ